ดีกว่าเราเนี่ยมาดูปีนี้เรากลับมาลูเรทินแคนยาสงกาตาไปปอนเนาะมอเรสูรานเนี่ยนิสูรานเนี่ยสปอนเซอร์ชิมาชินตันนายเนี่ยสปอนเซอร์เนี่ยมายัดที่นายมาลูเทนนะปอนเนาะไอ้เราเนี่ยมาก็เรื่องว่าแล้วมาขังปอนเนาะนิสเปรย์พยายามไปสู้กันได้อะไรจงก็อะไรลาวิโดติดตัวสั้นนะปอนเนาะลาวิโดไอไลน์ออนไลน์บอกว่าในวิวติดรูปลักษณะบอกเออเราเราไปเช่นเนี้ยบ้านเนี้ยเราไม่รู้บอกสิ่งที่บ้านเราควรกูจูซาบิโรยาออกรูปในบ้านเราอยากได้รูปอะไรได้บ้างเนาะอันนี้อะไรเราเลยชีดาบ้างเนาะไปรูในยามยูมามิสูเนเลหัวพี่ลาเนเลยูยี่เลชีเดก็มาลีได้อะเราไม่รู้จงอาราจีไปเลยอะไรแบบนี้สเปรย์ใจมีสูบกันได้อะไรจงก็อะไรลาวิโดติดตัวสั้นนะบ่เนาะลาวิโดไลน์ออนไลน์บอกว่าในวิโดติดตัวลักษณะบ่อะไรแบบเราไปเช่นเนี้ยบ้านเนี้ยอะไรแบบนี้บ่ใจกูว่าเลยก็คงมองไปเปลี่ยนวิโดเปลี่ยวไปได้อะไรแบบนี้ใส่เลยไม่เปลี่ยวไปยาเด็กกูว่ากูลงในบ้านได้บ่ยาเด็กเซฟีเอาจุดกูว่ากูลงในบ้านได้ชิสุเต็มมาได้อะไรแบบเปลี่ยวไรได้บ่อะไรแบบก็มอมอเลิกไปเหมือนสปอนเซอร์ดิวจ้ารอเล็กขนาดปอนเนาะก็มอมอสุดาเขาเลยบอกดีไซน์นาเรียตมีเยตมีที่ปวดแต่อินชีเลชูไปเจนลูตมีที่ปวดแต่ไม่เคยเปลี่ยนไปเจนลูอะลูมิโอโซลูชันดอเล็กขนาดปอนเนาะอะลูมิโอโซนอ๋อเลิกไปบ้ากูเล่นลูอัดเดลิตาลูมิโอเรียว่าเลยสูป่วยได้มากูเป็นสันเนกูชอบสุดาไม่เลวไม่เลวอะลูดีไซน์นาเรียนี่กูสปอนเซอร์ไปมากูว่าเลยโอ้ลาลาปะปาลีwhen nine twen nine ma le alu so do alu myo le so lo shin do lak khan le asa so alu la pyo ya bon lo sponsor pay chin lo so do a nyam a don wa pyan kwe win ni le chain do wa so ain do ma pyo pya a ya sait bu ma so lo ku ma de ba lo so ma lo atta de sait bu ma so lo le ba lo so ko le ma lo bu so do le ko lo yin do a ya ho pu bi do alu myo sait bu ma so lo le ma pyo pya alu sponsor pay chin lo so do nyam a don wa le alu designer le makeup artist de a mye la pyo da ลาပြောတာဆိုတော့လေအဲ့လိုမျိုးပဲထင်တာမိတ်ကပ်တွေလားအဲ့လိုမျိုးအင်ဂျီတွေလားပေါ့โอเคပေါ့ညီမအဲ့ဘာအင်ဂျီလေးဘလို့အင်ဂျီချုပ်ပေးမှာလားဟိုမိတ်ကပ်ပြင်ပေးခြင်းလားဘလို့ပေးခြင်းလားလဲပေါ့အဲ့လိုပြောတာမဟုတ်ဘူးတဲ့အော်မဟုတ်ဘူးဆိုတော့ဘာလေးပေးဘာကိုပေးမှာလဲပေါ့တချို့ကြတော့တချို့ brand တွေရရှိရလေသူတို့ brand ကိုဒီပွဲမှာ30ချင်းလို့ကြော်ညာနေနဲ့30ချင်းလို့ ulus sponsor ပေးခြင်းတာမျိုးအဲ့လိုမျိုးတွေရှိရလေ accessory ပဲပြည့်အဲ့လိုဘာပစ္စည်းကိုပေးခြင်းလဲမဟုတ်ဘူးရဲ့အဲ့လိုပေါ့လိုအပ်တဲ့ဟာတွေကိုပူညီထောက်ပံ့ပေးခြင်းတာပေါ့အဲ့လိုမျိုးတွေပြောတော့အော်အဲ့လိုမျိုးဆိုရင်လာရပါတယ်လို့အဲ့လိုမျိုးဆိုတော့တမီးအကူအကိုလုပ်နိုင်ပါတယ်လို့ယေရှုတင်တယ်ပေါ့နော်အဲ့လိုတမီးရဟိုလိုမျိုးပွဲမှာလိုအပ်တဲ့ပစ္စည်းတွေအတွက်ကိုအဲ့လို brand တွေကနေပြီးတော့ဆက်သွယ်တယ်ထင်လို့လို့ပြောမိတာလို့အဲ့လိုအဆင်ပြေပါတယ်လို့ကိုယ့်အကိုစူးစမ်းပြီးတော့ရအောင်လုပ်နိုင်ပါတယ်လို့ရတယ်လို့ပြောလိုက်တယ်ပေါ့နော်ဒီကတော့ညီမတို့နုပညာလောကမှာလူတွေထင်ခံရဆုံးကဒါပဲပေါ့နော်မော်ဒယ်ဆိုတာနဲ့မင်းဆိုတာနဲ့စပွန်ဆာရှိမှရှင်သန်နိုင်မယ်စပွန်ဆာနဲ့မှရက်တည်နိုင်မယ်လို့ထင်တာပေါ့နော်အဲ့ဒါကိုညီမကလုံးဝလက်မခံဘူးပေါ့နော်ဘာလို့ဆိုဟုတ်မော်ဒယ်လောက်တစ်ခုတည်းနဲ့ရက်တည်လို့မရဘူးဆိုတာတော့ဟုတ်တယ်ဒါပေမဲ့အခြေအနေခြေခါပေါ့မို့ဒီတာပေါ့နော်သူ့ရဲ့အခြေအနေနဲ့ခြေခါမို့သူ့အတွက်တယောက်တည်းအတွက်ရက်တည်ဖို့တယောက်တည်းပဲကိုယ့်ဟာကိုယ်ပဲရက်တီရမှာဆိုလို့ရှိရင်တော့အဆင်ပြေတယ်။အဆင်ပြေကောင်းဆင်ပြေနိုင်တယ်။သူ့ရဲ့အလုပ်ပေါ်မှာလည်းမူတည်သေးတာကိုတယောက်နဲ့တယောက်လည်းဘူးလေ။ဟိုမိသားစုတွေနဲ့ရက်တီမယ်ဆိုလို့ရှိရင်တော့အရင်နာမည်ကြီးရယ်ဆိုလို့ရှိရင်တော့အဆင်ပြေရယ်။မိသားစုနဲ့လည်းဒီတစ်ခုတည်းနဲ့ရက်တီလို့ရတယ်။အရင်နာမည်မကြီးသေးတဲ့သူတွေအတွက်ကကြတော့မိသားစုအတွက်တစ်ခုလုံးရက်တီရမယ်ဆိုတော့အဆင်မပြေဘူး။နောက်ထပ်အလုပ်တစ်ခုကနေဘက်ကနေလည်းရှိမှရတယ်။အဲ့အတွက်ကိုညီမဒီအလုပ်ကိုလုပ်မယ်ဆိုကြတဲ့ညီမကျူတင်ပြီးတော့ plan လုပ်ထားတယ်။ငါဒီလုပ်လုပ်မယ်ဆိုလို့ရှိရင်နောက်ထပ် backup တစ်ခုကရှိဖို့ရှိမှရမယ်။ဘာလို့ဆိုအောင်မြင်မလားမအောင်မြင်ဘူးလားကိုမသိနိုင်ဘူး။မအောင်မြင်လို့ရှိရင်ငါဘာလုပ်မှာလဲ။ဘာဆက်လုပ်မှာလဲ။မအောင်မြင်လို့ရှိရင်ကို့မှာ backup plan မရှိဘူးဆိုလို့ရှိရင်ကိုလုံးဝလဲသွားမှာ။ကို့မိသားစုတွေကို့မိကိုနေတဲ့မိသားစုတွေအကုန်လုံးကလုံးဝရက်သွားမှာလေ။ရက်သွားမှာဆိုတော့ကို့ရက်ခံလုံးပဲဖြစ်ဘူးဆိုတော့ online shop အလုပ်နဲ့ကိုကငကိုကလေးလည်း online shop လုပ်လာတော့မိသားကိုမှမိတ်တွေရှိတယ်အပေါင်းအသင်းတွေရှိတယ်ဖောက်တယ်ရှိတယ်ဆိုတော့ကိုအတွက်ကလည်းအရင်မခက်ခဲဘူးဆိုတော့ online shop အလုပ်ကိုတွဲပြီးတော့လုပ်တာပေါ့အဲ့ချိန်မှာငွေလောက်တော့ online shop လုပ်သေးလားဆိုပြီးတော့ပြောကြတာလည်းရှိခဲ့ပေါ့နော်အဲ့ online shop လုပ်သေးတာလားအစတော့အကောက်ထဲမှာပဲရောင်းတယ်အကောက်ထဲမှာပဲရောင်းတော့အနောက်ပိုင်းကျတော့ page ကနေပဲ run တာပေါ့နော်အဲဘာလို့ဆိုအလုံးနှစ်ခုကိုလာပြီးတော့ရောင်းမှာဆိုလို့ page ကနေ run ပြီးတော့ရောင်းတာပေါ့တချို့ကလည်း online shop လုပ်လို့ဆိုပြီးတော့အပြောခံရတာတွေလည်းရှိတယ်ပေါ့နော်တချို့ဆိုရင်အဲ့လိုမျိုးမပြောချင်နေတဲ့သူတွေကပေါ့နော်အပြောချင်နေတဲ့သူတွေကကြတော့
miss lom ni ne online shop ba yang ba yang bo pi lo model lom ni ne online shop ba yang zai ba yang bo ba lo le bo zai yang na ba lo le bo jwa a chi ta ye ho ma khan chin ba lo so ma khan chin ko yoe yoe ta ta ne zai yang na le tu mya si ya ko da le mo bu lu ye da le bo pi lo ai zai yang da ni ba le computer su ko thap pat nai la ko ko yat ti nai na a di di win win ne ba ko shin tan nai la le da a pi lo ko bai lou ba tu mya si ma lou de a lou mo bu ตุ๊มย่าเนี่ยเอาตัวมาแล้วหมดดาโกยโกบายเอาไปแล้วมันโซลูชั่น small business ไปเนาะอะตัวจังโกโกโก product ဖြစ်တယ်ดาโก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 บายเอาနိုင်တယ်ဆိုတာပဲပေါ့เนาะအဲကြောင့်မလို့ညီမဒါဒီပုံမှာဈေးရောက်တဲ့ပုံမှာလဲညီမဘယ်တော့မှရှက်တာပါညာမရှိဘူးโกโกโกအရင်အဲ့ဒီအတွက်ကိုပေါ့เนาะဂုံယူတယ်ပေါ့ဆိုးရည်တာပေါ့အဲ့ဒါဆိုးရည်လို့ပဲအန်တီကဟိုဟာဖြစ်တာဒါပေမဲ့သူတို့ကဟိုဟာသူတို့ကိုသူတို့တိတယ်ပေါ့အဲ့လိုသိစိတ်မပူနဲ့ပေါ့အဲ့လိုလေးလေးတဲ့သူတို့ပြောပြတယ်အန်တီနောက်မို့ဆိုရင်တော့အိမ်ပေါ်ကနေပြီးကအိမ်ထဲအိမ်ရထွက်သွားတဲ့အနေအန်တီကစိတ်ပူနေတာပြန်လာတိပဲနော်ဒီလိုဆိုရင်သူတို့ကသူတို့ရတယ်စိတ်မပူနဲ့သူတို့တိတယ်သူတို့နားလဲတယ်မဖြစ်စေဘူးပေါ့အဲ့လိုမျိုးပြောတာတော့အန်တီကစိတ်ရတော့နည်းနည်းလေးနည်းနည်းလေးပေါ့သွားတာပေါ့တမီးဟုတ်ကဲ့အန်တီကယုံကြည်ရလဲပါတာပေါ့ဟုတ်တယ်ယုံကြည်ရယုံကြည်ယုံကြည်အောင်လဲသူတို့ကနေပြရတာပေါ့အဲ့မှကိုယုံကြည်မှပဲစိတ်ချမှကိုလှုပ်ချင်တာဖြတ်ဖြတ်လှုပ်လို့ရမှာလေအကြံမို့လို့